ကိုဆုနဲ့ကျွန်တော်စားပြည့်ရမယ်တော့လေသူမှုတော့ဆောင်းတာပါအခုအချိန်ပြည့်မှုတော့ထဲမှာရှိတယ်ဆရာဆု2013မှာတွေ့တယ်အဲ့ဒီမတန်ခင်မှာ तू ကဘာဖြစ်လဲဆိုတော့ तू ကဘုန်းကင်ဆာအယိုးကင်ဆာဖြစ်တယ်လို့ဟုတ်လားဒါလေးနည်းနည်းပြောပြပြောပြရဲ့အချင်းလေးပါချင်းပါเนาะဖျားဆရာကိုကျေးဇူးတင်ပါတယ်ဖျားဆရာကျေးဇူးတော်ချီးမွမ်းပါတယ်ယခုကဲလို့ဒီမှာရှိတဲ့ညီကိုမောင်မားတွေနဲ့တက်တည်ပြုခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ကပြောရမယ်ဆိုရင်တော့ကျွန်တော်ငယ်ငယ်လေးတည်းကနေရာတစ်ခုကိုကျွန်တော်အများနဲ့ရှာပါတယ်နေရာတစ်ခုရဖို့အတွက်ကျွန်တော်အရန်ကြိုးစားခဲ့ပါတယ်တမန်တခါမှကျွန်တော်လိုချင်တဲ့နေရာကိုကျွန်တော်မရခဲ့ပါဘူးနေရာမှန်မှကျွန်တော်တခါမှမနေခဲ့ရပါဘူးလူချင်းတဲ့နေရာရောက်သွားပြီဆိုရင်အဲ့နေရာမှာလူချင်းတော့ကျွန်တော်နောက်တနေရာသွားတယ်။ငယ်ငယ်လေးတည်းကငယ်ငယ်မနေခဲ့ရဘူးနော်ကျွန်တော်သွားတယ်ပညာသင်တယ်ကျူးစားတယ်တစ်ချိန်လုံးလှုပ်ရှားနေရတယ်။ဒါနဲ့ဒီနေ့ကျွန်တော်ဘာပြောချင်လဲဆိုတော့အခုအချိန်မှာကျွန်တော်တက်တက်ကွက်ကွက်သိလာတာဂျေစုတော်ကျွန်တော်တို့အများကြီးပြောနေတယ်ဂျေစုတော်နဲ့ကောင်းကြီးကိုကျွန်တော်စင်ကျင်တက်သွားတဲ့အခါမှာလူမှန်နေရာမှာရောက်သွားပါတယ်လို့နော်အဲ့ဒီနေရာလေးကိုကျွန်တော်တက်သိခံချင်ပါတယ်ဂျေဇုတော်ဆိုတာဘုရားသခင်ကကျွန်တော်တို့ကိုအခမဲ့ပေးထားတဲ့အရာဖြစ်ပါတယ်။အဲ့ဒီအခမဲ့ပေးထားတဲ့အရာတည်းမှာဘုရားအတကားပေးထားတဲ့အရာတည်းမှာကျမ်းမာခြင်းပါပါတယ်။ဝမ်းမြောက်ခြင်းပါပါတယ်။ငြိမ်သက်ဝမ်းမြောက်ခြင်းဆုဂျေဇုကျမ်းမာခြင်းဆုဂျေဇုဘုရားနဲ့မိတ္တခါရပြုရတဲ့ဆုဂျေဇုဒီအရာတွေအကုန်လုံးကိုဘုရားကကျွန်တော်တို့ကိုခဏအတကားပေးတာမဟုတ်ဘူး။ထာဝရအတကားပေးထားတာ။ဒါမင်းအဲ့ဒီဂျေဇုတော်တွေကိုအလကားနေ့စဉ်ခံစားနေရပေမဲ့အသက်တာထဲမှာကောင်းချီးမရှိတဲ့အခါကျတော့ဂျေဇုတော်ကိုဂျေဇုတော်မှာကျွန်တော်တို့မသိကြတာများပါတယ်ကျွန်တော်အသက်တာလည်းဒီအတိုင်းပါပဲကောင်းမွန်တဲ့မိဘများနဲ့မွေးဖွားလာရတယ်ကောင်းမွန်တဲ့အခြေအနေမှာနေရတယ်ဒါနဲ့တစ်ခါမှကိုယ့်ဘဝကိုမကျဉ်းတတ်ခဲ့ပါဘူးကျွန်တော်ရှင်းတူတူပြောရမယ်ဆိုရင်ပေါ့နော်ကျွန်တော်2013မှာပေါ့နော်2012မှာကျွန်တော်နှစ်လယ်ပိုင်းလောက်မှာကျွန်တော်ခါမှာအနာနာပါတယ်ပေါ့နော်ခါအရင်နာတဲ့အချိန်ကျတော့ကျွန်တော်ဘာကြောင့်မို့ငါခါကနာနေတာလဲဆိုပြီးတော့ကျွန်တော်ဆေးရုံကိုသွားပါတယ်ကျွန်တော်ဘာဖြစ်လဲဆိုတော့ကြောက်ကပ်မှာကြောက်ရှိနေတယ်တော့ကြောက်ကပ်ထဲမှာကျွန်တော်ကိုကြောက်ရှိနေပါတယ်အဲ့ဒါကြောင့်မို့ဒီကြောက်ကိုကျွန်တော်ခွဲထုတ်အောင်โอเคအဲ့ဒါဆိုရင်တော့ကြောက်ကိုခွဲထုတ်မယ်ဆိုတော့ကျွန်တော်ခွဲထုတ်ဖို့ဆရာဝန်နဲ့စီစဉ်ပါတယ်သူတို့လေဆာနဲ့ကျွန်တော်ခွဲပေးပါတယ်နော်အဲ့ဒါပြီးတော့ထပ်စစ်တယ်ထပ်စစ်တဲ့အခါကျတော့ခမားရဲ့သဲချေထဲမှာလည်းကြောက်ရှိတယ်လေအဲ့ဒါဆိုလည်းထုတ်မယ်အကုန်လုံးထုတ်မယ်ပေါ့နော်ကျွန်တော်အဲ့ဒီကအဲ့ဒါကလည်းဆရာဝန်ကကျွန်တော်ရဲ့ခမားကိုဘာဖြစ်လို့ချင်လဲတဲ့ဘာလို့တစ်ချိန်လုံးခမားကခါနာနေတယ်ပေါ့နော်အယိုးထဲမှာဒီခါယိုးတက်တဲ့မှာဘာဖြစ်မှမသိဘူးဘာဖြစ်လို့ချင်လဲဆိုတော့လုံးပါလို့ကျွန်တော်ဖေးလိုက်တယ်။နောက်တနေ့ဆရာဝန်ကကျွန်တော်ကိုခေါ်တွေ့ပါတယ်။မိသားစုနဲ့စကားပြောလို့ရမလား။ဘာဖြစ်လို့လဲလို့ကျွန်တော်မေးတော့ခမားမှာခမားရဲ့ခါယုံမှာကင်ဆာရောဂါဖြစ်နေပါတယ်တဲ့ကျွန်တော်ပြောတယ်ပေါ့နော်။ဟုတ်ကျွန်တော်ဘာလို့ဟောဒီကင်ဆာရောဂါဆိုတော့ဘယ်မှာဖြစ်တာလဲ spinal ဤမှာကျွန်တော်ကြောရိုးတက်တဲ့ဒီမှာရောဂါဖြစ်နေတယ်ဆိုပြီးဆရာဝန်ကပြောပါတယ်။အဲ့တော့ဒါနဲ့သူတို့ထပ်ပြီးတော့ research လုပ်ချင်ပါတယ်တဲ့ကျွန်တော်ခင်ဗျားပြန်လာပါတော့ကျွန်တော်နှစ်ခေါက်တိတိသွားပါတယ်နှစ်ခေါက်တိတိသွားပြီးရချင်ပါနောက်ဆရာဝန်ကကျွန်တော်ကိုပြောလဲဆိုတော့ဟုတ်ပြီတဲ့ခင်ဗျားဘယ်လောက်အထိအချိန်အတိုင်းတာနေရမယ်ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်ဆရာဝန်တယောက်နဲ့ဆွေးနွေးခိုင်းမယ်တဲ့တော့ကိုယ့်ကိုခံနိုင်ရှိအောင်ဆိုကျွန်တော်ပြန်လာခိုင်းတယ်တဲ့အင်ပြန်လာတဲ့အချိန်မှာကျွန်တော်အခန်းထဲကနေကျွန်တော်သုံးလေးပတ်တော့ကျွန်တော်အပြင်မထွက်တော့ပါဘူးကျွန်တော်အခန်းထဲမှာနေပြီးတော့ကျွန်တော်ဆင်ကျင်ပါတယ်ငါသေဝါရင်ငါမိမနဲ့ကျွန်တော်မိမနဲ့ငယ်ငယ်လေးပဲပေါ့နော်ချောချောလေးပဲအဲ့ဒါချောတယ်ပါနော်ဘယ်လိုလုပ်မလဲတို့ရောအဲ့ဒါသားလေးသမီးလေးရတယ်ငယ်သေးပါတယ်ကျွန်တော်ကသားသမီးလေးရောရှိပါတယ်ကျွန်တော်ဘယ်လိုလုပ်ရမလဲကျွန်တော်စဉ်းစားကျွန်တော်အဲ့ဒီအချိန်မှာငါတစ်သက်လုံးဖတ်လာတဲ့ကျမ်းစာရှိတယ်တန်တီကျန်းစာလည်းကငါ့ဘာဖြစ်လို့ဒီမှာပြင်နေကျွန်တော်ကျန်းစာလည်းပါဒီလိုပဲအမှတ်တမှတ်ပဲကျွန်တော်တိတိကျကျကြီးတော့ကျွန်တော်ဒီဇိုင်းမလုပ်ပါဘူးဒ
ဒါနဲ့မနေ့မိုးလင်းတိုင်းကျွန်တော်အခန်းကိုကျွန်တော်ဘယ်သူမှမဝင်ထားကျွန်တော်တကားပိန်ထားကျွန်တော်ဒီတော့တည်းပဲကျွန်တော်နေစနီးတယ်ကဘာလို့လဲဆိုဆရာဒေးဗစ်လာတဲ့အခွေကိုဖွင့်ဆရာကလည်းအခြေကြီးပဲတရားဟောတယ်နော်ကျွန်တော်ဖွင့်ထားတော့သူကကျွန်တော်နားထောင်တော့မထောင်တော့သူ့ဘာသာသူမျက်မှောက်တော့သူကမျက်မှောက်ပြုနေတယ်ကျွန်တော်အခန်းထဲကနားထောင်နေကျွန်တော်စိတ်အယမ်းစိုးလာတော့ကျွန်တော်ထွက်ပြီးပြောတယ်ဘာကြောင့်ဟိုနင်ဘာတွေဖွင့်နေတာလဲဘယ်သူလာပေါ်နေတာဘာကြောင့်ဒီလိုပေါ်နေရတာလဲတရားဟောတရားဟောတာအဲ့လိုပေါ်ပြီးဟောတာငါမွေးကြတဲ့တစ်ခါမှမမြင်ဘူးလို့ဘာလို့ကျွန်တော်တို့ဘုရားကျောင်းမှာတရားဟောရင်မျက်တော်တော်မခတ်ရဘူးနော်အေးအေးဆေးဆေးနေပြီးဟောရတဲ့သဘောတရားရှိတရားတရားဟောလားဆိုတော့ကျွန်တော်ကြည့်တော့ဒါနဲ့ကျွန်တော်သဘောကျသွားတာဒါကလည်းဘုရားသခင်ကျွန်တော်အထက်မှာလို့ဆိုတဲ့အရာတစ်ခုလို့ကျွန်တော်ထင်ပါတယ်ဘာသဘောကျသွားလဲဆိုတော့ဆရာကဝတ်ထားတဲ့အင်းကြီးကပျောက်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 ဝတ်ထားတယ်ကျွန်တော်အဲ့ဒါကြည့်တော့ဒီဆရာအင်းကြီးကဘာလို့အဲ့လိုပျောက်ပါလဲပေါ့နော်ကျွန်တော်လည်းသတိထားပြီးပျောက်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 လေးဖြစ်နေတယ်သဘောကျတယ်ဘာသူဟောတဲ့ပုံစံတွေနဲ့လည်းဆိုဟာဒါထူးတော့ထူးကြတယ်ဆိုနောက်နေ့ဇနီးတဲ့ဖွင့်တဲ့အခါမှာလည်းကျွန်တော်ထပ်ပြောင်းထားပါအဲ့ဒီထဲကပါရလေဆိုတော့ဘုရားတို့နှုတ်ကပတ်တော်ကြီးကိုသိနေတာနဲ့လည်းမဟုတ်ဘူးတဲ့အဲ့ဒီနှုတ်ကပတ်တော်ဆိုတာဘုရားကပြောထားတယ်ဘုရားရဲ့နှုတ်ထွက်စကားတဲ့အသက်ရှင်တယ်တဲ့အဲ့ဒီအသက်ရှင်တဲ့စကားကိုခင်ဗျားတို့အသက်ရှင်တဲ့အသက်တာတွေကိုထည့်နိုင်ပါလားဘုရားရဲ့နှုတ်ကပတ်တော်ကြီးခင်ဗျားတို့အသက်တာတွေမှာအသက်ရှင်တယ်ဆိုတော့ကျွန်တော်စဉ်းစားဒါဆိုတော့ဒီကျမ်းစာဘုရားရေးထားတဲ့စာမဟုတ်ဘူးဒီဟာဘုရားပြောထားတဲ့စကားပဲဒီစကားတွေကငါပါရနိုင်တယ်ပေါ့နော်နောက်တနေ့ကျတော့ကျွန်တော်ဇနီးတဲ့ကတရားဟောတဲ့ဆရာပြောင်းသွားတယ်သူလည်းអော်တာပဲเนาะဘာတူလဲဆိုဆရာဆန်တို့တက်တက်ဆက်ဆက်ပဲဒီမှာနေဆုံးလာတွေ့တယ်ဟုတ်လားဟုတ်ပြီလားတစ်ချိန်လုံးမေးတယ်ကျွန်တော်လည်းအဲ့လိုတရားဟောမကြဘူးလေเนาะကျွန်တော်တို့တရားဟောဆရာတရားဟောပြီးရင်ပြန်မမေးဘူးလေသူတို့ဟုတ်ဟုတ်မဟုတ်ဟုတ်လက်ခံကမခံကပြီးသွားပြီပေါ့เนาะသူကတစ်ချိန်လုံးမေးတယ်ဟုတ်လားနေတိလားမတိဘူးလားဘာဖြစ်တယ်လဲမေးတယ်ဒီဆရာတည်ပြီးတော့ဆရာတို့ပါလာဘူးလေအဲ့ဒါနဲ့အခန်းထဲကထွက်လာပြီးကျွန်တော်ကြီးလိုက်တော့ตัวบ้องมีอันนี้ဝင်ထားတယ်ကိုဆိုးသွားတယ်ကျွန်တော်တော့ဒါဆရာရှိတာတော့မသိဘူးဝင်ထန်တမိတာပါเนาะဒါလည်းမကောင်းပါဘူးနှုတ်ကပတ်တော့မသွားဘဲနဲ့ကျွန်တော်ကဆရာပြောတဲ့5 step နဲ့မျက်လုံးနဲ့သွားနေတာเนาะဘ้องมีอันนี้ဝင်ထားတော့အယောက်ကိုလိုက်ပြီเนาะဟာတော့လာတော့အဲ့လိုတော့အဲ့လိုသဘောတော့မဟုတ်ဘူးပေါ့เนาะဒါပဲအဲ့လိုပဲစိတ်ထဲမှာအမှန်တိုင်းပဲကျွန်တော်ဖျားရှိမှာတက်တည်ပြုတာပါလို့เนาะဘယ်လိုကြီးလဲမသိဘူးလို့ तू ကဘ้องมีอันนี้နဲ့ဆိုတော့အဲ့ဘာပြောလဲဆိုရင်သူပြောတဲ့စကားကိုနားထောင်လို့ကဲတင်ချင်းနဲ့ဆက်ဆိုင်တဲ့အရာလေခရစ်တော်ကတဲ့ခင်ဗျားတို့ပုံမှာရှိတဲ့ဒဏ်ရာအားလုံးကိုသူအပွေးနဲ့ကယ်သွားပြီဆိုတော့ယုံရင်လက်တွေ့ခံစားရမယ်လို့ပြောတယ်အဲ့ဒီကတစ်ချက်ထပ်ရတယ်ဟာဒီဆရာမဆိုးဘူးလို့ဒါနဲ့နောက်တစ်နေ့ထွက်ကြည့်တော့အင်းကြီးအဝါဖြစ်သွားတယ်အဲ့တော့လည်းနည်းနည်းထူးတော့မထူးဘူးနော်ဒါနောက်ပိုင်းတော့အခုအင်းကြီးတော့မတူတော့ဆရာတော့အင်းကြီးလဲသွားပြီနော်တောက်တော့ပပသိမ့်မဝင်တော့အဲ့ဒါကျွန်တော်ကနှစ်ချက်ပါနှုတ်ကပတ်တော်ဟာအသက်ရှိတယ်ခရစ်တော်ဟာဖခင်ကိုယ်တိုင်ဂတိပေးထားတယ်မင်းရဲ့တန်ချက်တော်အားဖြင့်အနာရောဂါကင်းစေတယ်ဆိုတော့ကျွန်တော်ပြောတာအဲ့ကျတော့ကျွန်တော်ဘာလို့လဲဆိုโอเคကျွန်တော်နှုတ်ကပတ်တော်တွေကပြောတဲ့အတိုင်းကျွန်တော်ရက်မယ်ခရစ်တော်ဟာတကယ်ငါကားတိုင်းပေါ်မှာခရစ်တော်ဖခင်သုံးခဲ့တဲ့အသွေးပေါ့နော်နောက်တစ်ချက်ကဘာဆိုကျွန်တော် Passions of Christ ဆိုတဲ့ကားကိုကြည့်ရကြည့်တဲ့အချိန်မှာခရစ်တော်ကိုတကယ်ကိုပြင်းပြင်းထန်ထန်ရိုက်နှက်တာကိုကျွန်တော်တွေ့တယ်နော်အဲ့ဒါကျွန်တော်တကယ်ချင်းပြောတော့အလုံးလုံးနေနဲ့ပြောရဲဆိုတော့ဟာဒီကအယံ violence ဖြစ်တယ်ဟိုအယံသွေးထွက်တယ်ကြမ်းတမ်းတယ်အဲ့လောက်ထိနှိပ်စက်တာငါကလေးကမှသွားပေးမကြည့်ဘူးတဲ့အဲ့လောက်ထိဆိုးတယ်ဆိုတော့အဲ့ဒါကျွန်တော်တကယ်ပဲခရစ်တော်ကိုဒီကောင်နေဒီလိုပဲရိုက်တလားပေါ့နော်ဒီယောမစစ်သားတွေကရိုက်တလားဆိုတော့ research လုပ်ကြည့်တဲ့အခါကျတော့အဲ့ဒီ director Mel Gibson နဲ့သူတိတိချာချာကို research လုပ်ထားတာခရစ်တော်ကိုရိုက်တဲ့လက်နဲ့6မျိုးရှိတယ်အဲ့ဒီ6မျိုးကိုကျွန်တော်တွေ့တဲ့အခါကျတော့လေဟိုကြာဖို့ရဲ့ထိတ်မှာအချွန်တက်ထားတယ်တန်ချွန်လေးတွေကိုတက်ထားပြီးလူကိုရိုက်လိုက်တဲ့အခါမှာရိုက်ပြီးရင်အဲ့ဒီတန်ချွန်ကအသားတဲကိုဝင်သွားတယ်ဝင်သွားတဲ့အခါမှာအဲ့ဒါနဲ့ဆွဲထုတ်လိုက်တော့အသားတွေအကုန်လုံးပါသွားတယ်အဲ့ဒီလက်နဲ့ခရစ်တော်ကိုရိုက်ခဲ့တယ်ဆိုတော့ခရစ်တော်ရဲ့အသားတွေအသွေးတွေကကြီးမွားဆုတ်ပြတ်တက်ထွက်သွားတယ်နော်အဲ့ဒါပါတာပါလေတကယ်တော့အဲ့ဒီခြေမွားဆုတ်ပြတ်တတ်သွားတာကျွန်တော်ရဲ့အနာရောဂါတွေဖြစ်ပါတယ်ဆိုတော့ကျွန်တော်တွေ့ရတယ်နော်ဟုတ်တယ်ဟောခရစ်တော်ရဲ့အသွေးတော်ဟာငါရဲ့ကင်ဆာရောဂါဟာဒီအသွေးပဲဒီအသွေးအပြင်ဘုရားကဆက်ပေးနေတာပဲဆိုတော့ကျွန်တော်အထဲထဲမှာခံစားလာရတယ်နောက်ပြီးကျွန်တော်တော့နှုတ်ကပတ်တော်ကိုယုံတယ်ဆိုတော့
Yogi and what would you know, like shouting it? They said, Payaya, the deep of my yachin, as they so happy at Kama, General Lady, that you know yet. Say that kind of general Chichin Taya. General Kanya today, General Raymond for it, General Jesu or Chimone, Namathi Lobo, my Yogi. See, I will present him, I'm not them, Shiba, Payaya present him, Payaya, no good but all day, a camera. ญาติโยมก็บัดดอเลยมาจนเราเนี่ยแต่ชื่อเนี่ยถ้าเจ้าว่าฌานีเนี่ยเลยเจซุตินเนี่ยเสียเดวิดลาวเสียสันโดเนี่ยพ่นไปลงมาดีนึกก็บัดดอจ้ายาเนาะจนเอริโลกระดิเปบี้ได้เฉยมาจนบางก็ပြောจินตะเลยสรเพญาทะคินจนโยคะก็บะโลกุตวาตะเลยสรก็จนเราပြောจินมาเนี่ยจนเอโลสัทธะยัดไล่ได้เฉยอ่ะสัจนโยคะอาจารย์ก็ลงว่าก็จนเราเส้นไม่สิ้นซะတော့ล่ะ အခုထက်တည်းလက်ကျွန်တော်ပြန်မစင်စားဘူးဆရာတက်တည်းခံခံနေချင်တော့တက်တည်းခံကင်ဆာနဲ့ပတ်သက်တဲ့ဥစ္စာကျွန်တော်ကောင်းတဲ့မှာရှိဖို့မရှိဘူးအဲ့ဒါဂျေဇုတော်လုံးဝကိုကျွန်တော်စဉ်းစားနေတဲ့မရှိဘူးအဲ့ဒီစဉ်းစားမဲ့အချိန်မှာဘာဝင်လာလဲဆိုတော့ဘုရားနဲ့ကျွန်တော်ပို့ပြီးအချိန်ယူခြင်းနဲ့အရာဝင်လာကျွန်တော်ထလာတဲ့အချိန်မှာပဲဘုရားသခင်ကလည်းကျွန်တော်ကိုသခြင်းနေပေးပါတယ်ကျွန်တော်
တချင်းလေးတွေတချို့ဖျားချင်းမြောက်ချင်းတော့တော်တော်လေးဆိုကြတယ်တွေ့ရပါဒါပေမဲ့ကျွန်တော်ကိုယ်တိုင်အထဲမှာဘာမှမဖြစ်ခဲ့ဘူးဒီတိုင်းပဲသူဘလို့ရေးထားလဲသူ့ထက်သာအောင်ကျန်းစာဖတ်ပြီးစာလုံးရှာတာပဲရှိပါတော့ကျန်းစာဖတ်ပြီး तू ကမေတ္တာလို့ရေးထားငါကရုဏာအဲလိုမျိုးတွေပေါ့ကျန်းစာလည်းကစာလုံးရှာတဲ့အစ်စ်နဲ့ပဲသူ့ထက်ကောင်းအောင်ရေးမယ်ဆိုရင်စိတ်ဓာတ်နဲ့ပဲရေးလာဒါနဲ့အဲ့ဒီနောက်ပိုင်းမှာဘုရားကျွန်တော်ကိုပြန်ပေးတဲ့တချင်းနေကြတော့ဘောဝအသစ်ဘလို့ပေါ့မလို့ဘုရားစီကတကယ်ကိုဘုရားရှင်စီကကြားလာတဲ့တချင်းလေးတွေကိုကျွန်တော်ချီးမွမ်းလို့ရပါတယ်လို့ကျွန်တော်ကဘုရားစီကကြားလာတဲ့အရာကိုကျွန်တော်လက်အားဖြင့်ကျွန်တော်အသုံးခံပြီးကျွန်တော်ရေးချယူပါမယ်အဲ့ဒါကျွန်တော်ကကျွန်တော်ပဲသိတယ်ကျွန်တော်တတ်သိခံနေတဲ့အရာကိုကျွန်တော်ပဲသိပါတယ်ကျွန်တော်တကယ်ကိုကျွန်တော်ဒီတချင်းတွေကကျွန်တော်ရေးထားတာလည်းမဟုတ်ပါဘူးတခါလေကျညအိတ်နေရင်လည်းကျွန်တော်ထလာတယ်ချက်ချင်းရတဲ့တချင်းကိုကျွန်တော်ရေးပါမယ်လို့နော်အဲ့ဒါကျွန်တော်ဘဝသက်တာထူးခြားချက်ပါအဲ့တော့နောက်ဆုံးအချုပ်တင်လည်းကျွန်တော်ပြောချင်တယ်ဆိုတော့ကျွန်တော်ကိုအဲ့ဒီလိုအခက်အခဲအဖြစ်ဆုံးအချိန်မှာဘုရားသခင်ကချီးမွမ်းပြီဆိုတဲ့တချင်းကိုရေးခိုင်းပါဒါနဲ့ကျွန်တော်ဝမ်းမြောက်စွာဒီတချင်းကိုရေးခဲ့ပါတယ်အဲ့ဒီတချင်းကပဲကျွန်တော်ကိုအခုလွတ်မြောက်ခြင်းပေးတာဖြစ်ပါတယ်အဲ့ဒီတခြင်းလေးနဲ့ပဲကျွန်တော်လွတ်မြောက်ခဲ့ပါတယ်အဲ့တော့ခုနပြောတဲ့ယေရှုတော်နဲ့ကောင်းခြင်းကောင်းခြင်းဆိုတာကျွန်တော်တို့လိုချင်တာတွေရနေတာဥပမာကျွန်တော်တို့ကောင်းတဲ့အခြေအနေတစ်ခုမှနေနေရတာအကောင်းဆုံးမိမိလိုချင်တဲ့အရာတွေကိုရနေတာစိတ်မှန်တဲ့ကောင်းခြင်းမဟုတ်ပါဘူးစိတ်မှန်တဲ့ကောင်းခြင်းဆိုတာအသက်ရှင်တဲ့ဘုရားကအသက်ရှင်နေတဲ့ကျွန်တော်တို့အသက်တာတိုင်းမှာ 24/7 24နာရီပတ်လုံးဘုရားငါနဲ့အတူတူရှိနေတယ်ဆိုတာခံစားလို့ရတယ်ဘုရားအတူရှိခြင်းကကောင်းခြင်းဖြစ်ပါတယ်အဆိုးဆုံးအချိန်မှာလည်းဘုရားသခင်ရှိတယ်အကောင်းဆုံးအချိန်မှာလည်းဘုရားသခင်ရှိပါတယ်အဲ့ဒီကောင်းခြင်းရှိတယ်ဘုရားအတူရှိတယ်အသက်တာနဲ့မှသာဖြင့်ကျွန်တော်တို့ယေရှုတော်ကိုကျွန်တော်တို့ခံစားလို့ရပါတယ်เนาะကျွန်တော်အဲ့ဒါလေးကိုကျွန်တော်သတိပြုခြင်းပါတယ်အဲ့ချီးမွမ်းပြီဆိုတော့